前面走了没？谁路呀？我也白啊，晒了多钱，我的爸妈地都不啦。ပြောမဆိုတာလေအခုပုံမှန်စကိုအရန်ကိုမှနော်စိတ်ထဲမှာအရန်ကိုမှဒီအောက်ဆုံးရောက်တဲ့ချိန်စိတ်ရလုံးဝကိုမှလေအလင်းမရှိတဲ့ချိန်မျောလင်းချက်မဲ့သွားတဲ့ချိန်အရန်ဝမ်းနဲ့ဆုံးချိန်ဆိုရင်လေဒီမှာဒီစုတောင်းတဲ့နေရာတစ်ခုရောက်လာဒီနေရာကျတော့ငကားဘလူးတွေရှိတယ်ပေါ့နော်ယုံကြည်ချက်အတိုင်းပေါ့ဖရားကြောင်ပေါ့နော်ဘုဒ္ဓဘာသာဖရားကြောင်ဒါပေမဲ့ဆမကြလူတစ်မျိုးဆမစုတောင်းတဲ့ကွာစုတောင်းတယ်ဆမကြတော့psychology စိတ်ပိုင်းဆိုင်ရာနဲ့ဆမအဲ့လိုမျိုး psychology ကိုတိုးရင်ကိုဖြစ်တယ်ကိုစုတောင်းရရကိုရလာတယ်အဲ့လိုမျိုးပေးမရတာမဟုတ်ပဲလေကိုစုတောင်းရင်ကိုရရတယ်အဲ့လိုမျိုးဆမကြစုတောင်းခြင်းနဲ့လေအရာအလုံးလေပြောင်းလဲတော့ဗောနော်အဲ့လိုမျိုးဆမပြောင်းစုတောင်းတော့ဗောဆမယုံကြည်တော့ဗောနော်ဆမ psychology နဲ့ဆမဖတ်လို့ဖြစ်တယ်လေဆိုတော့အခုနော်အပါဝါမှာပဲဒီကိုကလန်လျှောက်လာတယ်ဒီထဲကိုတလန်ရှင်းလျှောက်လာတယ်လေခဏတော့ကျတော့ဆိုင်ကယ်စီးလာတော့ရက်တော့ကျတော့ရင်ထဲမှာတော့ခံစားနေအောင်ပူလောင်နေတော့ကွာလမ်းလေစောက်ဝင်လာတာနဲ့တလန်ရှင်းအပူတွေကလေရောလာတယ်လုံရောက်ကမှရောလာတယ်တကယ်ရောသွားအခုဆိုရင်ထိုင်နေတာလုံရောက်ကမှစိတ်ပြေသွားပြီပေါ့နော်စိတ်လောပြေသွားဒါကျတော့နော်နေရာတစ်ခုရဲ့ death ဆွမ်းအားပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့ရင်ထဲမှာမဖြေတာတဲ့လူတွေဒီနေရာတွေလာပေါ့နော်အစေရလူများငါရဲ့ဘက်အားဆိုင်လို့တွားချင်းငါလေးပါမမတီးတော့ပါလားဒီတစ်ချက်အချင်းမဟုတ်နော်အစေရလူများလေစကားကိုဆိုတာနော်လူတွေကကျတော့ကိုယ်လုံးတယ်ဆိုတာစကားနဲ့ပဲနော်ကိုရှာတွေကပြောပဲမယ်နော်ကိုယ်နှလုံးသားကိုနော် strong enough to break အဲ့လိုမျိုးဆိုတော့အစိတ်လူများဆိုတာလေအသက်ဆန်တဲ့လူတွေရဲ့စကားနော်ဒေါသတွေထွက်တဲ့လူတွေရဲ့စကားတွေမာနတွေထားတဲ့လူတွေရဲ့စကားတွေလူတရားရဲ့နော်သူတို့ကောင်းသွားတာမဟုတ်ဒါပေမဲ့တစ်ဖက်လူရဲ့ရင်ကိုနော်သူတို့စကားနဲ့အခွဲအောင်လုပ်တယ်ဆိုတော့အဲ့လိုမျိုးဆိုတော့ကိုကစုံတရားကိုမထွက်သွားခိုင်းရှင်ရင်ကိုတိုင်းကကျင်နာရတယ်မေတ္တာတွေထားရကွာအဲ့လိုတွေအသားတွေထားတဲ့လူတွေသူတို့တစ်ဖက်လူတွေကိုသူတို့မတနာဘူးပြီးတော့တစ်ဖက်လူသူတို့ nation တွေသဘောအနေလဲပဲဆိုတော့တစ်ဖက်လူကိုသူတို့မဆွဲထားဘူးဆိုတော့တစ်ဖက်လူကလည်းထွက်သွားတာလည်းအပြင်းမဟုတ်ဘူးဒါကြောင့်စုံတရားကိုနာထွက်သွားရတယ်ဆိုတော့ကိုပြန်တုတ်တာပါနော်ကိုသူ့ကိုဘာလုံးလိုက်လဲနော်သူနာကျင်ဘာလုံးလို့လဲပြန်တုံးတာပါနော်ကိုနာတစုံတယောက်ထွက်သွားရတယ်ဆိုတာနော်လူတွေဆိုတာနာကျင်မှုဆိုတာအကန့်အသတ်ရှိတော့နာကျင်လွန်ရင်ထွက်ခွာရတာပဲနော်အဲ့ဒီလူနာဆိုအဲ့လိုမျိုးပြန်တုံးတာပါနော်တစုံတယောက်ကိုနာထွက်သွားရတယ်ဆိုတာတနေ့ဆိုထွက်သွားရလိုက်မယ်အဲ့လိုမျိုးအတ္တဆန်တဲ့လူဒေါသဆန်တဲ့လူမာနရထားတဲ့လူဘယ်သူမှကိုယ်နဘေးနောက်မကြမနေနိုင်ဘူးဆိုတော့လူတွေကကိုနာထွက်သွားရမှာပဲတနေ့မဟုတ်တဲ့နေ့